artinya ya itu cek pai tu tu ada duit tai tu ni tinggal kena sepuluh kilo setuh mak ya si kawan tai lu ngai dia mau mampau ni dia tu nampak sedih oji cai ha every shit dia ni dia kai bau ni dia ni dia mau ya mien tu Thank you.
ini ya gue isu aja makin ini ya gue deh kecuali biar ini aman ini naik makan sungguh sejar ini siang biar ini deh gue ntar nanti gue lewat ini gue ini ya kemarin ကတော့ဝန္ဒရာရှင်ယူရပြည်မြတ်ခင်ဗျာဒီမှာကျင်းအာရှအမျိုးသားအတန်း၂၃နှစ်အောက်ဗိုလ်ဘောပြိုင်ပွဲဒီဒုတိယနေ့ပွဲစဉ်ခုနှစ်ဖြစ်ဒီမှာတင်းနဲ့ထိုင်းတင်းတို့ရဲ့ပထမပွဲငယ်မှာတော့ဒီမှာအတင်းကထိုင်းတင်းကိုအနိုင်ရရှိသွားခဲ့ပါတယ်ဒီဒုတိယပွဲစဉ်ဒုတိယပွဲငယ်စတင်ရှင်ပြိုင်စားနေဖြစ်ပါတယ်ခင်ဗျာဒီမှာတင်းက ဒီကနေ့ရှင်ပြိုင်နေတဲ့နှစ်တင်းကတော့မနေ့ကပထမနေ့ပွဲစဉ်မှာထိုင်းအသင်းဟာဆော်ရီအာရေဗျအသင်းကို နိုင်ရရှိထားသလိုမြန်မာအသင်းဟာလည်းမော်ရိုက်အသင်းကိုနိုင်ရရှိထားတဲ့နိုင်ရရှိတဲ့နှစ်သင်းအုပ်စုအတွင်းရှင်ပြိုင်နေတာဖြစ်ပါတယ်ဒီနေ့ရှင်ပြိုင်တဲ့အခုရှင်ပြိုင်နေတဲ့နှစ်သင်းကတော့အုပ်စုအေးမှာကြာရောက်ပြီးတော့မြန်မာရဲ့ထိုင်းမော်ရိုက်နဲ့ဆော်ရီအာရေဗျနိုင်ငံတို့ဒီနိုင်ငံပါဝင်တဲ့အုပ်စုအေးပွဲစဉ်ကိုပြသပေးနေတာဖြစ်ပါတယ်ခင်ဗျာ ရှိရှိပြန်နေတဲ့ထိုင်းတဲ့မြန်မာတင်းတို့ရဲ့လက်ရည်ကတော့တိတ်ဝါချမှုမရှိပြီမလဲလက်ရွေးစင်အတင်းကြီးမှာထိုင်းတဲ့ကတော့အရှိတော်မှာရှာနိုင်ငံအောင်ဆိုးနံပါတ်1မြန်မာ
ုံရရှိနေတဲ့တရွေ့စဉ်တင်းကြီးရတော့ထိုင်းတင်းပဲဖြစ်ပါလေဒီနေ့သက်23နှစ်အောင်ထိုင်းတင်းနဲ့မြန်မာတင်းတို့ရဲ့လက်ရည်ကတော့တိတ်ပြီးတော့ခွာချမှုရှိပဲဒီကြီးရဲ့ဆွမ်းဆောင်မှုကိုပြသနေတာဖြစ်ပါလေလက်ရှိချိန်မှာအတွင်းငယ်မှာတော့မြန်မာပြန်ဆွမ်းဆောင်ပြီးရတာဖြစ်ပါလေဒီကဘွဲစီတိုင်းနေမစူပိုက်ကိုကြည့်လို့ရှိရင်တော့ပေါင်းပေါ်အနေနဲ့မှတ်ရရှိမှာဖြစ်ပါဘူးဘော်ဒီဘောအာဇာနီရဲ့ဒီကြက်ချက်ကတော့လက်နဲ့ပုတ်ပြီးတော့ကစားရတဲ့အာဇာနီဖြစ်ပြီမဲ့လေဒီကြက်၃ချက်အနက်ပေါ့အဲ့ဒီ၃ချက်ထက်ကတစ်ချက်ကိုတစ်ချိန်ကိုအရေးပေါ်ခြေထောက်နဲ့ထိပင်းပေးထားတာကိုသူတွေရသိရှိရတာနည်ထိုင်တင်ရဲ့shop na pet ဘလုံးစာပြီးပေါ်ပြရမှာကွင်းပြင်ကိုထွက်သွားခဲ့တာဖြစ်ပါတယ်ထိ
င်းသင်းရဲ့အားထားရတဲ့ဇာသမာဝချီချိုင်းရထုံမှုတော့မြန်မာဇာသမာတွေဘလို့မှဆယ်မှနိုင်ခြင်းမရှိဘူးခင်ဗျာဝချီချိုင်းစာပြီးတော့ပြေးတာပြီတိုင်းနေတဲ့မြန်မာလူငယ်တင်းနဲ့ထိုင်းလူငယ်တင်းတို့ဟာလက်ရည်ချင်းတူညီတဲ့တူညီနေတဲ့အတွက်ကျိတ်နေရှိတဲ့ဝဲကိုမြို့ပြည်သူများစုမြင်နေရတာဖြစ်ပါလေမြန်မာတည်းရဲ့အပါပြင်းထန်တဲ့ရိုက်ချက်ကိုထိုင်းတဲ့အချီချိုင်းဘလို့မှဆယ်မနိုင်ခြင်းမရှိဘဲနဲ့မြန်မာအတင်းကအမှတ်ရရှိအောင်ဆွမ်းဆောင်ကြရတယ်။ဒီဂျေမာလည်းမြန်မာအတင်းဘလော့တာဝယ်တင်းရနေပြီးတော့အမှတ်ထပ်ပြီးတော့ရရှိရတယ်ခင်ဗျာ။ဘူးရှင်ပြိုင်နေတဲ့ပွဲစဉ်ခုနှစ်နဲ့တပြိုင်နဲ့မြန်မာနဲ့ထိုင်းနဲ့ပွဲစဉ်နဲ့တပြိုင်နဲ့ပွဲစဉ်30အဖြစ်အကစားယုံစီမှာဩစတြေးလျအသင်းနဲ့တိုင်ပေအသင်းတို့ကလည်းအချိန်တပြိုင်နဲ့ရှင်ပြိုင်နေကြောင်းသိရပါတယ်ခင်ဗျာတို့လောတာကိုရနေပြီးအမှတ်ရရှိခဲ့တာဖြစ်ပါတယ်အောင်သူအားဆိုလို့ရှိရင်တော့ထိုင်းနိုင်ငံကလပ်ကူမှာသွားရောက်ပြီးတော့5လကြာ professional volleyball ကစားသမားအနည်းအနည်းနဲ့သွားရောက်ကစားသူရဲ့ကစားသမားလည်းဖြစ်ပါတယ်စရီတက်ပြီးထားပြီးမိအောင်ဖမ်းထားတယ်ခင်ဗျာထိုင်းတင်းကစရီတက်စာပြီးပေါ်ပြေးမယ်ခင်ဗျာဖြူပြေးထားပြီးနေအောင်ပဲဖန်ယူထားခဲ့တဲ့မြန်မာအတင်းရဲ့ရိုက်ခုံမှုတွေရောထိုင်းအတင်းကနှစ်ကြိမ်တိုင်တိုင်ခံတာဘလော့လုတ်သွားခဲ့တာဖြစ်ပါတယ်ဒီကြိမ်မှာတော့ထိုင်းတင်းရဲ့စရီတက်ရဲ့စာပေပေါ်ကတော့ဝေးကွာသွားခဲ့တာဖြစ်ပါတယ်မြန်မာတင်းက15မှတ်ထိုင်းတင်းက12မှတ်အမှတ်ကတော့တိတ်ပြီးတော့ကွာခြားခြင်းတိတ်မရှိဘူးခင်ဗျာဒါပေမဲ့လည်းတင်းနဲ့ထိရဲဆိုပြီးတော့
တိုင်ရတော့ထိုင်းတဲ့ဘက်ကိုအမှတ်ပေးထားတာကိုတွေ့ရတယ်ခင်ဗျာစနေရနေ့ရနေ့တော့16ရက်နေ့အထိအုပ်စုပတ်လည်ပြိုင်ပွဲတွေကျင်းပမှာဖြစ်ပါတယ်18ရက်18ရက်နေ့မှာတော့ပွဲစဉ်များကိုတရက်နားပြီးတော့18ရက်နေ့မှာတော့အုပ်စုအနေပြီးတော့တက်လာတဲ့အသင်းတွေဟာကွာတာဖိုင်နယ်အဖြစ်ဆက်လက်ရှင်ပြိုင်ရမှာဖြစ်ပါတယ်အဲဒီ18ရက်နေ့တနေ့ထဲမှာပဲအုပ်စုစင်ကျော်ဖြတ်လာတဲ့ချစ်တင်းဟာကွာတာဖိုင်နယ်ပွဲစဉ်များဘူး18ရက်နေ့တနေ့ထဲရှင်ပြိုင်မှာဖြစ်ပြီးတော့19ရက်နေ့မှာတော့စီမီဖိုင်နယ်ပွဲစဉ်များကိုဆက်လက်ရှင်ပြိုင်မှာဖြစ်ပါတယ်20ရက်နေ့နောက်ဆုံးနေ့မှာတော့ဘလူးဝဲကိုရှင်ပြိုင်ပြီးတော့စူပီဝဲအခမ်းအနားနဲ့ပြင်ပတော့မှာဖြစ်သွားပြီရှိရပါတယ်ခင်မာတင်ရဲ့အောင်သူအားပါတဲ့ပါဝါဆာဗင်းနဲ့ထူမယ်လဲတိုင်းတင်ရပြန်လဲဆင်မပြီးတော့ပြီးဖို့တဲ့ဘောလုံးကိုမမကားနာလို့ပြန်လဲဆင်မနိုင်ခြင်းရှိနော်ဒီတိုင်းတင်ရလည်းဒီမှတ်လက်ရှိထားပါတယ်ထွက်သွားကြတဲ့ဒီမှာတင်က19မှတ်ထိုင်းတင်က19မှတ်နော်ဒါဆို5ရှိပြန်ရမှာလည်းပဲ3ဘွဲရက်အနိုင်ရရှိတော့အကြီးကြီးရခဏဒီမှာတင်ကဒီလေး19မှတ်စီကိုရောက်ရှိလို့ဖြူဖြူကတ်လာပြီနော်
ုမှာတော့အင်အားအကြီးဆုံးဟာလက်ရှိရှိမဲ့ထိုင်းတင်းဖြစ်တဲ့အတွက်ထိုင်းတင်းကမြန်မာအတင်းအနိုင်ရရှိခဲ့မှာဆိုလို့ရှိရင်တော့တင်းဒီပေါ့မြန်မာတင်းဟာနောက်တစ်ဆင့်ကိုတက်ရောက်ဖို့ဒီကြတော့ကြီးသွားမှာဖြစ်ပါတယ်ဒီဒီကလာပြီဗျာသာဘီဘောတီလူမြန်မာအသင်းဟာထပ်ပြီးတော့ရမှာဆိုလို့ရှိရင်တော့သာဘီဘောပြီးတဲ့ကစားသမားပဲထပ်ပြီးတော့သာဘီဘောပြီးရတာဖြစ်ပါလေတစ်ဖက်ကသာဘီဘောကိုမြန်မာအသင်းဘက်ကပဲဖြစ်ဖြစ်တိုင်းအသင်းဘက်ကဖြစ်ဖြစ်ကာကွယ်နိုင်လို့အမတ်ရရှိသွားမှာဆိုလို့ရှိရင်တော့အဲ့ဒီကစားသမားဟာသာဘီဘောထိုးရတဲ့ဒီစနစ်ဖြစ်ပါလေဗိုလ်လီဘောအာဇာနီပြိုင်ပွဲတွေဟာတဲ့င်းလုံးဟာခံစစ်တိုက်စစ်ရလို့ပြောခွင့်နဲ့ဟိုလက်ရည်အတိုင်းပြောင်းလဲပြီးတော့အမှန်ရရှိအောင်ဆွမ်းဆောင်နိုင်တဲ့သူကစာပေပေါ်ထိုးရပြီးတော့ထိုးထိုးလိုက်တဲ့စာပေပေါ်ဟာအမှန်ရရှိသွားမယ်ဆိုလို့ရှိတော့ဆက်ပြီးတော့ထိုးရတဲ့ဒီစနစ်တွေကိုသိရပါတယ်ခင်ဗျာဒီဘောနိုင်ငံတကာပိုလီဘောပြိုင်ပွဲဒီမှာကစားသမားတွေကိုလစ်ပရိုကစားသမားအဖြစ်စည်ရင်ပေးထားတဲ့အသင်းတွေရှိတယ်လို့လစ်ပရိုကစားသမားစည်ရင်မပေးတဲ့အသင်းတွေလည်းရှိပါတယ်ဒါတော့သိပြီးတော့ပြဿနာမရှိတဲ့အနေအထားဖြစ်ပါတယ်တကယ်လို့စည်ရင်ပေးတဲ့လစ်ပရိုကစားသမားဟာစီကံချက်တွေအတိုင်းတော့ကာကွယ်ခြင်းလို့တက်ရိုက်ခုခြင်းလို့အဲ့ဒီကစားသမားအနေနဲ့မပြုတ်လို့ရပဲနဲ့တစ်ဖက်အတင်းရဲ့ရိုက်ချက်တို့တစ်ဖက်အတင်းရဲ့စာပေဘောတို့ကဆယ်မရတဲ့ပြေးပို့ရတဲ့အလုပ်ကလို့ရတာဖြစ်ပါတယ်အခုဒီမှာအတင်းမှာတော့ဒီပိုကစားသမားဟာနေအောင်ဖြစ်ပြီးတော့အဲ့ဒီကစားသမားကတော့ကျန်တဲ့ကစားသမားတွေနဲ့ကွဲပြားတဲ့ဝတ်စုံကိုဝတ်စုံကစားဖြစ်ပါတယ်ညအင်းကတမန်ရရှိခဲ့ပြန်ပြီ။ပြန်ပြီးတော့ဒုတိယပွဲနယ်ကိုအနိုင်ရရှိဖို့နောက်ဆုံးတမတ်ပေးလူတော့တယ်ပြန်ပြီးတာလေကိုပေးထားပြီးပါတာကိုလို့တယ်မမ
မာသင်ဒုရပွဲငယ်နိုင်မြန်ပြီခင်ဗျာဒုရပြည်များခင်ဗျာမြန်မာသင်ကတော့ပွဲဆက်အနိုင်ရရှိခဲ့ပြီခင်ဗျာဒုရပွဲငယ်ကိုထပ်ပြီးတော့အနိုင်ရရှိခဲ့မယ်ဆိုလို့ရှိရင်တော့မြန်မာသင်အနေနဲ့အုပ်စုဟာတက်ဖို့တေချာသလောက်ဖြစ်နေတဲ့အနေအထားတွေဖြစ်ပါတယ်ခင်ဗျာပါကြည့်ခင်ဗျာဒီကဲကျွန်တော်တို့မြန်မာလူငယ်အသင်းနဲ့တိုင်းလူငယ်အသင်းတို့ဟာဒီကနေ့ဗီလာဆက်တော်နေမှာပြီးတော့မရသေးဒီအကစားရုံပြီးအတွင်းမှာပွဲငယ်များကိုတပွဲတပွဲရှင်ပြိုင်ကစားခဲ့ရမှာမြန်မာလူငယ်အသင်းကတိုင်းလူငယ်အသင်းကိုလက်ရှိမှာတော့ပွဲငယ်နှစ်ပွဲစလုံးမှာအနိုင်ရရှိထားတာဖြစ်ပါလေ။ဘောလီဘောအကစားပြိုင်ပွဲမှာ best of 5 ၅ပွဲသတ်မှတ်ထားတာဖြစ်တဲ့အတွက်နောက်ထပ်၃ပွဲကစားဖို့ရမှာတကယ်လို့များမြန်မာလူငယ်အသင်းကတတိယပွဲငယ်မှာထပ်ပြီးတော့များအနိုင်စွတ်ခူးသွားခဲ့မယ်ဆိုရင်တော့ဒီကနေ့ပြိုင်ပွဲမှာမြန်မာလူငယ်အသင်းကထိုင်းလူငယ်အသင်းကိုအနိုင်ရရှိသွားပြီလို့ပြောရမှာဖြစ်ပါတယ်တကယ်လို့များထိုင်းလူငယ်အသင်းကဒီတတိယပွဲငယ်ကိုအနိုင်ရရှိသွားခဲ့မယ်ဆိုရင်တော့ဇလုံးသားမြောက်ပွဲငယ်ကိုဆက်လက်ရှင်ပြိုင်ကစားရမှာဖြစ်ပါတယ်အခုတတိယမြောက်ပွဲငယ်ကတော့မြန်မာလူငယ်အသင်းအတွက်ကောထိုင်းလူငယ်အသင်းအတွက်ပါအရေးကြီးတဲ့ပွဲစဉ်တစ်ခုပဲဖြစ်ပါတယ်ခင်ဗျထိုင်းလူငယ်အသင်းကစာပေဘောစာပေရမှာဖြစ်ပါတယ်ဝေဘောဖြစ်သွားတဲ့အတွက်ထိုင်းလူငယ်အသင်းကတမတ်ဝေဇော်ဦးစတင်ရရှိပြီဖြစ်ပါတယ်ခင်ဗျကိုချက်ပိုက်တိုးသွားတဲ့အတွက်မြန်မာလူငယ်အသင်းတမတ်ပြန်လဲရရှိသွားပြီ我在往那些米外比不了我的包在你啊这配股超要先边把咱也比了这个超没有包围呢把咱你也比罢了我
်လီဘောအားကစားနည်းမှာသုံးပြီးရှိတဲ့အခြေခံနည်းစနစ်တွေကို6မျိုးဖွဲ့ကြားပြရမယ်ဆိုရင်စာပေဘောစာပေဘောကိုဖန်ခြင်းဆိုတဲ့ pass အထောင်သို့မဟုတ်ပေးပို့ခြင်းဆိုတဲ့ set ရိုက်ဖို့ခြင်းဆိုတဲ့ attack နဲ့ပိတ်ဆို့ခြင်း block ပြီးရင်ရိုက်ဖို့ချက်တွေကိုဆဲ့ခြင်းဆိုတဲ့ dig ဆိုတဲ့အခြေခံကစားခြင်း6မျိုးရှိတယ်လို့သိရှိရပါတယ်သာဝရနာရှင်မိဘပြည်များခင်ဗျာအခုတည်းမြန်မာလူငယ်အသင်းနဲ့တိုင်းလူငယ်အသင်းတို့အချင်းတိုင်းကစားတဲ့နေရာမှာအားရတော့အကစားသမားကဒူညီဝစ်စုံနေကိုဝစ်ဆင်ထားပြီးတယောက်တော့အကစားသမားကတော့ပြောပြတဲ့ဝစ်စုံဝစ်ဆင်ထားတာကိုပြည်မြန်မာဖြစ်ပါတယ်ဒီအကစားသမားကတော့လီဘရိုအကစားသမားလို့ခေါ်ပါတယ်ခင်ဗျာဒီလီဘရိုအကစားသမားဟာဆိုရင်သမစီကံရဘောလုံးကိုတစ်ဖက်ကရိုက်ချက်ကိုဖိတ်ဆို့လည်းမရသလိုကိုယ်တိုင်လည်းရိုက်ဖို့ချင်းပြုလို့မရပါဘူးညာလီဘရိုကစားသမားဟာတစ်ဖက်ကရိုက်ဖို့တဲ့ဘောလုံးကိုအကောင်းဆုံးဆေးမပေးနိုင်တဲ့သူကိုလီဘရိုကစားသမားဖြစ်ရွေးချယ်ဖိတ်ဆို့ထားခြင်းဖြစ်ပါတယ်ညိုမင်းဦးစာပေပေါ်ပေးထားပြီခင်ဗျာမာလူငယ်အသင်းရဲ့အာမန်တွေကိုအပြေဝတွေ့မြင်နေရတဲ့ရှင်ပြိုင်ပွဲပါပဲခင်ဗျာမာလူငယ်အသင်းကအခုဆိုရင်နှမတ်အသားနဲ့၆မတ်၄မတ်နဲ့တိုင်းလူငယ်အသင်းကိုပူးဆောင်နေရှိနေပါတယ်ခင်ဗျာမီပွဲစဉ်တွေအတွက်ကတော့ခုနှစ်ပေနဲ့၄ဒသမ၂လက်မှတတ်မှတ်ထားပါ
ိုင်ပြန်ဘော်လီဝေါ်ပြန်ဝေးဒီမှာအသုံးပြုတဲ့ဘောလုံးရဲ့ရွယ်စားကိုလည်းပဲ65နဲ့69စင်တီမီတာအထိသတ်မှတ်ထားပါတယ်ဘောလုံးရဲ့အလေးချိန်ကတော့အနည်းဆုံးရန260နဲ့ပြောတာ280အထိသတ်မှတ်ပေးထားတယ်လို့သိရှိရပါတယ်မီဝါပြည်ညာတွေ့မြင်နေကြတဲ့အတိုင်းဘော်လီဘောကစားရမှာထိကျက်သုံးချက်နဲ့ဒီပြိုင်ကစားနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဒီဘက်ကစာပေးဘောပြေးလိုက်တဲ့အခါမှာပြန်တဲ့ဒီမဲ့ပဲတင်းကစာပေးဘောကိုဆယ်မှပြီးတော့ဘောလုံးပင့်ထောင်ပေးသူကဒုတိယအကြိမ်ပင့်ထောင်ပေးပြီးရိုက်ဖို့သူကတော့တတိယချက်အနေနဲ့ရိုက်ခုတ်ကအမှတ်ရယူရှင်ပြန်ရတာဖြစ်ပါတယ်ခင်ဗျာစာပေးဖို့ခိုင်းနေတယ်လေသာဝန်ရှင်မိပါတယ်ဗျာ။ဘာဒီအစားညူတာအသက်23နှစ်အောင်ဘော်လီဝါပြိုင်ပွဲတွေကိုနေပြီးတော့ဝနသိတိအားစားရုံဘီနဲ့ကျင်းပတဲ့ရှိနေရဖြစ်တဲ့အတွက်ပြည်မြင်ရတဲ့မြန်မာလူငယ်တင်းနဲ့ထိုင်းလူငယ်ဝနသိတိ
ငယ်တင်းကိုပရမဘွယ်ငယ်မှာ25မှတ်23မှတ်ဒုတိယဘွယ်ငယ်မှာ25မှတ်20မှတ်တို့နဲ့နိုင်ရရှိထားခဲ့တာဖြစ်ပါတယ်ဟုတ်လက်ရှိတတိယဘွယ်ငယ်အနေနဲ့အချင်းပြိုင်ကစားရမှာလည်းပဲလက်ရှိအချိန်ဒီမှာတော့မြန်မာလူငယ်အသင်းကထိုင်းလူငယ်အသင်းကို16မှတ်10မှတ်နဲ့ကူးဆောင်ခဲ့ရှိနေတာဖြစ်ပါတယ်ခင်ဗျရှိမှာတင်ပြအစီအစဉ်ခံခဲ့သလိုရရောက်ရှင်မြန်ကစားတဲ့နိုင်ငံတွေတဲကလူငယ်တွေထဲမှာအခွားချိုင်းဆုံးလို့ပြောလို့ရတဲ့ထိုင်းလူငယ်တင်းရဲ့ကျောင်းနံပါတ်7ဟိုချီချိုင်းပါခင်ဗျာတင်းမြန်သွက်လက်လာတဲ့ไอ้โคชเชกอ่ะเนี่ยมาลุงไอ้ติ้งโกตะหมัดตะหมันยาชิเสียดาဖြစ်ပါတယ်ติงงอเราเอาไอ้เฉปิ้นไล่ดาครับนะกูบอกว่าย้ายเฉก้องดูตะเผ็ดก็เลยเว้ยလူငယ်တွေကနိုင်ငံလေးစဉ်ဖြစ်တာနဲ့အညီပြည်ပြင်းနဲ့ရိုက်ချက်တွေနဲ့မြန်မာအသင်းဘက်ကိုပြန်လည်ပြီးအမှတ်ရရှိအောင်လှမ်းဆောင်သွားနိုင်ခဲ့တာကိုတွေ့ရပါတယ်ခေါ့မြန်မာလူငယ်အသင်းတက်ခုတ်ချက်အဝေးဝေါ်ဖြစ်သွားတဲ့အတွက်ထိုင်းလူငယ်အသင်းကတမတ်ရရှိသွားပါတယ်ခင်ဗျာဘောလုံးကိုကျွန်တော်၃ချက်ထိမသားပဲနဲ့ချက်ချင်းပြန်လဲရိုက်ပုတ်မှုဟာမြန်မာလူငယ်အသင်းကိုအငိုက်ဖမ်းပြီးတော့အမှတ်ရယူသွားတဲ့တိုက်ပွဲပဲဖြစ်ပါတယ်ခင်ဗျာအောင်သူရဲ့ပြည်ပင်ထားတဲ့ရိုက်ခုတ်ချက်ပါခင်ဗျာဒီပါပြီခင်ဗျာတတော်ကကြည့်ကြည့်တွေ့မြင်လိုက်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဘောလီဘောအားကစားနည်းမှာလူကြည့်တဲ့ခုရှိပါတယ်ခင်ဗျာလက်နဲ့ပုတ်ကစားတဲ့အားကစားနည်းဖြစ်လူတီများပြီမဲ့လေကြီးကျက်၃ချက်အနဲ့မှာခြေထောက်နဲ့ကြီးကျက်တစ်ချက်ကိုတရဝင်ခွင့်ပြုထားတာကိုဒီကဒီခင်ဗျာတို့ကတွေ့မြင်ရYeah!
ိမ့်ပွိုင်းဒီဒီဇာလာပြီလို့ပြောမှာဖြစ်ပါတယ်ခင်ဗျာအတရားမြောက်ကွဲငယ်စက်တိုက်နိုင်ခဲ့ရင်တော့ညီမလူငယ်တင်းကထိုင်းလူငယ်တင်းကိုသုံးပွဲပြတ်နဲ့နိုင်ရရှိသွားမှာဖြစ်ပါတယ်ခင်ဗျာလူရာကြီးကိုချီချမ်းရဲ့ရိုက်ကုတ်ချက်ညီမလူငယ်တင်းဘရော့လော့ပီတာစီပြင်မယ်လေရှင်ထွက်သွားတဲ့အတွက်ထိုင်းလူငယ်တင်းကသမတ်ပြန်လေရယူထားတာဖြစ်ပါတယ်ပြရမှာပိုက်တိုးသွားတဲ့အတွက်မာလူငယ်တင်းတမတ်ပြန်လဲရရှိခဲ့လို့ဖြစ်ပါတယ ပြင်ကြရတဲ့အတိုင်းညီမလူငယ်အသင်းကထိုင်းလူငယ်အသင်းကို22မှ28မိနစ်ပူးဆောင်နေတာဖြစ်တဲ့အတွက်အဲဒီရှိကြတဲ့ဩဘာသနေရာလည်းပဲကျွန်တော်တို့တော်တော်ညံနေတာကိုဒီပါဒီများญาติနေရာမှာဖြစ်ပါတယ်ခင ရှိခဲ့တဲ့အတွက်23မှတ်28မှတ်ဒိန်းပွင့်ရောက်ဖို့ကျွန်တော်တို့နှစ်မှတ်သာလိုပါတော့တယ်ခင်ဗျာဒီသူစဉ်စာပြီးတော့ထပ်ပေးမယ်ခင်ဗျာပြည်ပြင်းတွက်လက်တဲ့ရိုက်ခုတ်ချက်ကထိုင်းလူငယ်အသင်းအတွက်ဓမ္မပြန်လဲရရှိသွားစေရာဖြစ်ပါတယ်ခင်ဗျာဆက်လေးမှဆက်ခိုးမှနဲ့မာလူငယ်အသင်းနိုင်ဘွဲ့တမှတ်တာလိုပါတော့တယ်ခင်ဗျာဒါပေမဲ့ရိုက်ခုတ်ချက်ကျွန်တော်တို့စပီဝေါ်ပြရမှာဖွင့်ပြင်ထွက်သွားတဲ့အတွက်နိုင်လူငယ်အသင်းကအမှတ်ထရပြီးတော့24မှ20နဲ့အပြည့်ပွဲငယ်ဆက်လက်ရှင်ပြိုင်နေသေးပါခင်ဗျာဒီပါပြီခင်ဗျာဒီပြင်ကြတဲ့အတိုင်းညီမလူငယ်တင်းဟာတတိယကွဲငယ်ကိုလည်းပဲအောင်မြင်စွာရှင်ပြိုင်ကစားသွားနိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့လို့ဒီကနေ့မှာတော့ညီမလူငယ်တင်းရဲ့ထိုင်းလူငယ်